yang datang di mini pika nabya manjiwaya tija sika tamadhi nai tulu siya li o aluro mingala mi tazuyi aluro mingala pwema paitito mingala kanasa sino kya Amiuda, Amiuda, Mimia, Mimia, Mugonda, Mugonda, Mimia,
Aweya Thika Mietaro Mia Pouta Pouta guno nano Dhamma guno nano Tanga guno nano Mata Pitu guno nano Asriya guno anano Anana ngayi jitu shi A uthe ma paan se ne pa Janaya vishya nami vedi siya ji unyo se Janaya po vedi siya ji kare ujo se Janabu Seya Joyne, Seya Ushidani, Doki Santini Janabu Marani Seya Tani, Tinsia Miesia Jasia, Bounduni, Saidu Pinyashi, Bounduni, Baby, Pinyashi, Boundu, Janama Mounti, Lessi, we take my Mushiko Kara. Saudi Maria, don't you want me to hang out with no Luna Yama Tatu, a bound? Say ye a die, a jubi Javazi. Miku Pabu, Seku Miku, Tente Naito, Amyu Gongta, Amyu Gongta Mimia, Chicha Basi, Meti, Mahataito, Aluro Mingala Madagani, Pido. Aweya Tika, Mita Romya Puta. ตาจีมิวเนเอ็งก็อายุอันนี้พยาธิจังยันต์กะจีตาธนาไดกะจีอุเยลุยพยาธิจังเชียนไทยกะมาจีตาธนาไดกะมาจีดอกเขียนเวียนไข่ตาลายเรนาตาธนาไดกะอัลลุไดกะยันต์กะอุเยโซอ๋อตามีอัลลุไดกะมาตาธนาไดกะมาเชียนไทยกะมาโตสุสุไข ตมิลายนาลีฮันนิโซเข็นเฉดเฉโซเมียนูลุยเมอูเนดีลายนาลีซันเฉโซเอ็งฉิโซอเมอินซะบียองวีมีตาสุโรมาลีซาทวาพิเมียนทหารุอาเจนอญะมะเนอดุระกวะปะยิเตียนายูจีญูบาล เวนิเมสิติมารีอาภิสารีปิสารีเยลุเพียงจะต้องมืออายุอยู่บีทางตรงยันชิเสงอากุลาดูเรศน์เสนีนีอัลลูโรเมงลามหามันดัดดอกอัตเวมาพิอัลลูไดกาจิอุเยลุยอัลลูไดกามาจิดอกเขียนเวงไข่ดูบ้าจ่ายมะก้าวเปลี่ยวยิมเชียทำให้ช่องสีจะต้องขี้แบบมังตีจ้าอ๋อเนียมารุเนียโตอัลลูเว สิ่งเจ็บมากเกิดอะไรนั่นเสร็จเลยนั่นละนั่นเท่านั้นเสร็จเลยโผล่รู้นี่มาจะน้องจะมาเนี่ยอดูแล้วว่าตาดูอันดูมรณะข้อสวรรค์วินิมิสิติงานอ่ะเพียงสารีเป็นสารีเยลูเพียงจะต้องอายุยืนจันทร์จะน้องอดูแล้วกันจีจะน้องอดูได้ก็มาจีอ่ะเป้าหมายอดูได้ก็จี อุโมงค์เต็มอุซาปธรรมะสานาตะคุปิวิยาสิอุเยลุยมิมิปิวโลกาดีมิมิทานุปิยานาปิสิยอันใดอจูปิวาสิอุโมงค์เต็มอัลลุไดกามิยาโตมหาลุระกาจิอุเยลุยอ้าอุซาปธรรมะอุโมงค์เต็มสานาปิวิยาสิดอกเขียนเวไข่ดูมีตาสุเลสิยอันใด อจูบีจาวาสิลูกสานาพิวเย่เนี่ยอลูบีจ่ายเนาะอุเย่ลุยดูมีกุมารีเนี่ยเขมียตีมองงาเราจอดเราอกุขันบีลูทาจีพิบมาเลยเขมียถ้าส่วนเนาะอุเย่ลุยดูดอกเขียนไว้ไข่ดูอเมย์มีตาสุดูตีมองต้องฉีมากะชันนาวาสิมองลูกเมรุเนี่ยลูลูยามานาสุดอกไม่ยาบาบุเนี่ยเขมียบาดูดีปามาลูเนี่ยดูชีเนาะ อุยยี่กูเรดูกาชิโอมาอุยยี่เลยกูดูชิโดเลยชิวเรดูกาชิโอมาเลยเลนกูดูยี่ต้องฐานะมาปีสมัยเนี่ยมีมามาฮอริมันดัจจีเนี่ยเป็นโลกขามาลูไม่ยามาบุรีขมียาจะสวยน้องอุโมงค์เต้จะน้องจะมาเยลูโรมิงลาเป็นมาต้องฐานะปีสมัยล่ะลูกสันสิจิจายออกมาขมียาเนาะ มันนี่เนี่ยนี่ก็ฉันลองเลี้ยงจ้ะเส้นสีนี้ยังแก่จ้ะอุเยลุยดูดูไล่ไปขมียา
ဥယင်လေးလို့တော့ခင်ဝင်ခိုင်းလို့ဥယင်စုံအောင်လို့တော့စုစုခိုင်းလို့စွမ်းထက်စောလို့အင်းချစောလို့အမိအမိသားစုကလူတာဖြစ်ပါလေကိုကြီးလိုက်ကြတာကဟင်းကအင်းရှင်ပြတော်သူရှင်ပြတော်သားများကသမီးချက်တဲ့နေရာဟင်းချက်တဲ့နေရာပကံများစီတဲ့နေရာကြီးဝင်းအက်ခတ်တဲ့နေရာကအစဘာကြီးရအစုံသူ့နေရာနဲ့သူတာဝန်ယူတော့ ဒုဒကနာမချခြင်းကဲ့သို့တကြပြေးချိန်ကားကြီးနေနာမတိမောက်ချသိမ်းမိုင်းအရင်တော့အားလုံးစာနန္ဒနဲ့ပုံမှန်ထမန်းနဲ့စောက်ရီကူပါသည်ဒါဆိုရင်တော့ဥယျလွင်တို့ဒခင်ဝင်းခိုင်တို့ရဲ့မိသားစုအလူတော်မင်္ဂလာပွဲမှာလူတဲ့သူရှိရင်အလူလိုကူတဲ့သူကဖြစ်ပေါ်လာပါတယ်ခင်ဗျာကဲကြွရောက်လာကြတဲ့ကျေးဇူးရှင်များသိမ်းပေါင်း 9000 ကျော်တော့အကုန်ခံပြီးလူတဲ့ကုစုတဝက် ညနေကြတော့ပေးမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါညနေကြမှာယူသွားမှာဖြစ်ပါတယ်မနေ့ကရယူတာမနေ့ရယူတာကတော့ဒေါကီအယူတွေဖြစ်ပါတယ်ခင်ဗျာညနေကြတော့ရရင်ဝုန်းဝင်ကိုရယ်လွင်းတို့ဒေါခင်ဝင်းခိုင်တို့အမေအိမ်မဟာမိသားစုကညနေကြမှာပေးပါဗျာကုစုတဝက်ကိုဘာတွေပေးမှာလဲဘောဟာဆက်ဆက်တန်တရာငါးစားမောင်နေကျုံနေမိနေငါနဲ့စွန်တော်တော်ပန်းတွေလှူတာတွေပါမညာယနေ့အလှူကြီးပါမညာအမြဖြောမြ အဲ့ဒီချင်းကားကြတော့ကြောက်ရွံ့လာကြတဲ့စေတော်မျိုးတော်များမြေအပ်မမြင်အပ်ပုဂ္ဂိုလ်များကျေးဇူးရှိကပုံတော်ပုဂ္ဂိုလ်အားလုံးတို့အားဥယျလွင်တို့ဒေါခင်ဝင်းခိုင်အမိအိမ်မိသားစုကညနေကြမှာပေးပါအဲ့ဒါယူရတာပါခင်ဗျာဘာယူရတော့တာလူဒီကောင်းလေးသောကုသိုလ်သာလူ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 သာလူသုံးခေါ်ကြမယ်ပုဂ္ဂိုလ်တွေဟာဥယျလွင်တို့ဒေါခင်ဝင်းခိုင်တို့ရဲ့ကလျာဏမေတ္တာဘာ
မျိုးကောင်းတပီများအားလုံးအားအမေအိမ်ကပြီးတဲ့ကုစုဖြစ်ပါတယ်ခမညာဒါမှညနေကျမှယူသွားမှဖြစ်ပါတယ်ခမညာမနေ့ကစားတာ7တန်းဝတန်း6အားလုံးစားတာဒီကဒေါကီအလုပ်ပါညနေကျတော့ပိန်ပေါင်း9000ကျော်တော့အကုန်ခံပြီးလှူထားပြီးကုစုတော့ရဲ့ညနေကျတော့ယူပြီးအောင်ယူပြီးတော့ပြန်ကြပါလို့အမေအိမ်မိသားစုရဲ့ပူဇော်ဆန္ဒပြုတိုက်တွန်းရင်းနဲ့အပူစကားမဖြစ်လူလာကျင်ညက်ကိုစီခိုင်မာတကားနဲ့ကျွန်တော်ဘိတ်ပြီးမောင်းမောင်းတင့်ကျေးဇူးရှင်ဟင်းွယ်အိုင်အားဘိတ်ပြီးခါမှာမဆိုင်တာတလုံးမှာမပါစေရပါဘူးခမမိပါတို့ရှင်သားတို့ဆင်ညာတဲ့ချိန်ကမှထခတာဆောင်တော်ဝါအဘိတ်ပြီးတင်မဟောင်းရကမို့ကောင်းဆိုသမျှရရရောကြီးပါလက်ရည်ခိတ်ွေပြင်းသမှုစီအပ်ပြရသည်ဥပဒေဆိုတာပါဠိအခြေပြပါလေရှင်မင်းရှင်ပါများတမိငယ်များဒီဘက်ကိုလာပြီးတော့ရှင်မင်းရှင်ပါများအဲ့ဒီမောင်ရှင်လောင်းလေးရဲ့ရှင်မင်းရှင်ပါများဒီဘက်ကြွရှင်မင်းရှင်ပါလေးကဒီဘက်မှာကတော့ခံလို့ရပါလေခင်ဗျာเนาะရှင်မင်းရှင်ပါများအလူတကာရဲ့အလူတကာများကအရှိဘက်ကပါခင်ဗျာအလူမများကဒီဘက်ကပါခင်ဗျာရှင်မင်းရှင်ပါများမောင်ရှင်လောင်းလေးကိုလက်ရလှမ်းမခေါ်ပါနဲ့ခင်ဗျာเนาะဘာလို့လို့ဒီနေရာလေးရရတဲ့အချိန်လေးမှာကျွန်တော်လေးလေးစားစားလေးနဲ့ဒုတိယအချိန်မြောက်ရောက်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဟင်းွယ်အိုင်အဘယ်နေရာမှာဘလောက်မာနာကြီးဟင်းွက်အိမ်မှာကျွန်တော်မမောင်တဲ့မာနာမကြီးပါဘူးခင်ဗျာဘာဖြစ်လို့လဲဆံဦးထိတ်မှာမျက်နှိုးစွာပြုတ်လုကြတဲ့မိသားစုတွေဖြစ်ပြီးအတွက်ကြောင့်ဥမမောင်တဲ့လေးလေးစားစားနဲ့ကတော့ချင်းဖြစ်ပါလေဒါကြောင့်ဒီခန္ဓာလေးပြင်တာလဲနည်းနည်းလေးလာပေးလိုက်ပါခင်ဗျာဒါကျွန်တော်ကိုယ်တိုင်ပဲပြင်ထားပါတယ်မနေ့ကကျွန်တော်9နိုင်လောက်ရောက်ပါတယ်ခင်ဗျာလေးလေးစားစားနဲ့ဒါဘိသိခံဆိုတာဒါကိုခေါ်ပါတယ်ခင်ဗျာဒါကြောင့်လေးလေးစားစားနဲ့နော်ကျွန်တော်အလှူတကားလှူမှများအားလို့ဒီဘက်ကလည်းကြောက်ပြောင်းမြင့်ရဲ့ကျက်တီဆောင်ဆရာအေဝရီသင်းတော်ကလည်းပါတော့နော်လီလီစားသားနဲ့မင်္ဂလာယူရပါဖြစ်ပါတယ်ခင်ဗျာဒါကြောင့်အပူစကားမဖက်လူလာချင်းညက်ကိုစင်ခိုင်မာစကားနဲ့ကျွန်တော်ဘိသိပေါပေါတိကျေးဇူးရှင်အလှူတကားလှူမှရဲ့ရှေ့မှာမှာဘိသိခမ်းမှာမဆိုင်တာတလုံးမှာမပါစေရပါဘူးခင်ဗျာမိပါလို့ရွှေနန်းတော်စင်ညနဲ့ချင်းကမှထကတာဆောင်တော်မှအဘိသိတင်မဟုတ်ရမို့ကောင်းဆိုသမျှအရရရောကြီးလက်ရည်ခိမိမိသမှုစီအပ်ပြရသည်ဥပဒေဆိုတာပါဠိအခြေပြပါတယ်
မြန်မာပြည်ပြည်ကမောင်တိရေခဲဝင်ပြီပါခင်ဗျာရှင်နှန်းရှင်လက်တက်ကစပါတယ်မင်းများကြတော့ရသာပြည်ပြည်ကဘိသိပွေးစနာပြည်ပြည်ကဘိသိအရှင်ဥပ္ပယသာပြည်ပြည်ကဘိသိဘဟိတိပြည်ပြည်ကဘိသိဘိသိရဲ့လူလေးမျိုးလေးသာတွန်းလောင်းရတော့ရှင်နေတွန်းလောင်းမဲ့ဘိသိကဘာဘိသိပါလဲဆိုတော့မိလာယန္တနာလေးတာလာယန္တနာတူလာယန္တနာလေးအာရှင်ကြည်တို့အခမ်းနာကဆင်မြန်းပေးထားလိုက်တာကမြတ်ဆလင်စတာတခေါဝါယောပိသနိမိရှိငါးပြာမင်းမြောက်ကစားငါးပါးဝတ်စီထားတဲ့ဩကာမဏိအသိအာကျွန်တော်မောင်မောင်တင့်တဲ့ဂီတဒေဝီစိတ်တို့ဧဝရီသင်းတို့ကမုတ်တာဘိတိကအစစ်တွန်လောင်းမရစေကနကသမီးကိုဆရာဧဝရီသင်းလို့ခေါ်လိုက်တော့သမီးကလှမ်းကြည့်တာဘဘကအဲ့လိုမဟုတ်ပါဘူးဂိုင်းမဟုတ်ပါဘူးကွယ်သမီးတို့ကနှစ်ပညာတတ်တယ်အစိုးတပညာအကတပညာနှစ်ပညာတတ်တော့အမှုပညာမှာခင်မွန်ကြီးတွေမှာပါသေးတဲ့ကြောင့်ဆရာလို့ခေါ်တာပါကွယ်ဘဘသမီးမှပြပါတယ်နောက်တာလေးလေးစားသားပါကဲမင်္ဂလာယူကြည့်အောင်ဘိသိက်က၄ရောက်ဆိုတော့နော်မကြိုက်ပါဘူးတုတ်တုံညာနာမယ်လေတော့ခြေငင်ကြတာဖြစ်တတ်ပါလေသာတရားစနစ်ဤထုတ်အပေါ်စကားဤဖယ်ပြရသည်ကာလခါစားကြီးကာလဝိပဿနာသဗ္ဗာဒနာဟိတ်ရရရှိမှကျွန်တော်ခေတ်ကမိမ့်မှတ်ပါလေဒါဆိုရင်တော့ကဝိချုပ်အတခံမရလေတဏ္ဍမနကေယမိပြီးတော့ဆရာကြီးများနဲ့အဖတဆူလို့အာလာတူထိတ်မှတင်ဝင်းပြူပါခမညာဓမိတရားတကယ်ဆိုတော့ခိုင်းနေသွင်းခြင်းမှာနှိုင်းရှင်ခြင်းပမာမပေပြပြီးတော့ကာရဝေပနာတလို့လာလာသမျှမြတ်မှတ်ကြပါသည်လို့ဗရမဏဝနာတူဝီသည်ခိယူသည်အောင်တပီတွင်နဲ့အောင်ပါပြီလို့စိတ်ကမှန်းအိတ်ထာစခန်းဆိုတာဝစီအောင်ရှက်နှုတ်တသိဓမ္မာဤဖြင့်ရီဆောင်ရဲ့မမမင်းရအောင်တရားမင်းဝီဇံကစေတမန်ငဲ့သူအောင်စီတုနန်းဗမယာတနာပလင်အောင်တပီလူပန်းတကတကဘယင်ထားပြီးခေါင်းတပီနုညွန်ဝီဖြာလာမှုအထွန့်ရှိသောမြန်မာသာသနာတည်ရမှာစီလို့အခါကမရင်လာသည်မိတ်ရေးစီတာပေါင်းမိတ်ကလျာတို့ကောင်းစိတ်စေတနာမနောကံပွားကျောသင်ကြတဲ့အမေအေမဟာအလူတော်မှာတ
ตื่นเนี่ยไม่ยินกระเป๋าสะค้านนี่มาถึงเมเนี่ยกีตะเจลีสิงห์ดูวงมิงลาสังฆาเพชรใสสุดะมิงลาปะลินข้าวสะเพชรเสียไล่บ่าတော့ปัญญาตะกะโตเนี่ย ဆန်း 5 သိန်းလဲလွတ်သွားတယ်။ပတ်စံအဖွဲ့သား 10 သိန်းနဲ့ခမရပထမ 4 သိန်းနောက်ထပ် 5 သိန်း 6 သိန်းနဲ့ 10 သိန်း
16ရက်မှာအဲ့ဒါမတီးလိုက်လို့အဲ့ဒါဒီနေ့တော့မတီးရတော့ဩမင်းညာနောက်ထပ်15သိန်းဒီမှတ်တာစုကြမျောကိုမတီးပါနဲ့ကွာမင်းညာစုကြတာကိုမင်းတို့ကတော့ရလာပါပြီတဲ့တော့စုကြမမျောမှမဟုတ်ပတ်စံလည်းဒီကအတူတူပဲတငယ်ချင်းရေမင်းလူလူတော်စေတနာတရားကောင်းလွန်လူတော်ကောင်းတရင်တွေကျော်ကောင်းတရင်တွေကျော်ကျွန်တော်တို့ကလူမှမိသားစုလူတဲ့လူကြီးကလေတနယ်လုံးကောင်းတဲ့ပြန့်ကြော်တာပရိသတ်အတိဆုံးပါခင်ဗျာဟုတ်မင်းညာကလည်းရှင်းအောင်လဲတော့မပေါ့ဘူးဟုတ်ကျွန်တော်တို့မန္နပေါတော်ဖွဲ့မရရေဘူးလူတိုက်သွားမှာဆိုလို့ဟုတ်လားအဲ့တော့စီတဲ့လူတော်မင်္ဂလာပွဲကြီးပြောကြပြီဘောတငယ်ကြီးနေရဟာငါတငယ်ကြီးကတော့တွေ့နေဟေးစေတနာတော်တော်ရေရောတယ်လူတို့ကလူမှမိသားစုပဲကွာအဲလာတဲ့လူတွေပြောသွားသေးတယ်လာတဲ့ပုဂ္ဂိုလ်တွေကဒီလိုပြောတော့ကိုရုံကြီးကလူတို့ကလူမှကိုအမောတင်ဂုံပြုတာပါခင်ဗျာဟုတ်တကယ်ကြီးရေမင်းတို့လူတော်လေစေတနာတရားကောင်းလူလူတော်ကောင်းတရင်တွေကျော်ကောင်းတရင်တွေကျော်သမွေရကောင်းတာပြုလို့ရင်ကောင်းတာဖြစ်မကောင်းတာပြုလို့ရင်မကောင်းတာဖြစ်ကုသိုလ်ပြုတော့ကုသိုလ်ရအကုသိုလ်မပြုရင်အကုသိုလ်ရဘုရားဟောကရှင်းရှင်းလေးပါကျွန်တော်တို့ခင်ဗျားတို့လူပုဂ္ဂိုလ်တွေကရှုပ်အောင်လုပ်နေလို့ဒီနေ့လူတွေကလူမကကောင်းမှုကုသိုလ်ပြုရင်ကောင်းတဲ့ကုသိုလ်တွေရမှာမလွဲပဲအဲမလွဲဘူးဟုတ်ကဲ့လားဟုတ်စေတနာတရားကောင်းလို့လူတော်ကောင်းတရင်တွေကျော်ကောင်းတရင်တွေကျော်မူကြီးရမန္တကြီးကလည်းတကယ်ကောင်းတကယ်ကောင်းဘာလို့မန္တပါလေကွာဗရမယအစ်နုမနစ်ခင်းနေရှင်ပြိုင်မဟာမိတ်ဟာမဆိုင်ဆိုင်စီရသူတော့ကာယံကိုက်အသမီးဒီကောင်ကြောင်ပရောင်းပြန်တဲ့ကူကခောက်ကြောင်ကြောင်ဖြစ်လာတာဒီနေ့ကြောင်ပရောင်းမသွားတော့ဥလို့ချောင်းနေမနစ်ကတော့ဆင်ပြေတယ်ဒီနေ့အဲ့ဒီပဲကူမှာကောင်လမ်းအဲ့ဒီချထားခဲ့တယ်ဟာဘယ်ခွေးကဲကဲဘယ်ကြီးစားလာငါညီမဒီကကြီးလို့လဲအာအာလို့ပြီးလဲဟဲ့ဘာလို့မြင်မှာတော့မင်းလည်းကြီးကလည်းတကယ်ကောင်းဟာမိတ်ကောင်းလိုက်တာအိမ်ဝင်းပေါက်ကနှမ်းကြည့်တော့နတ်ပုံနန်းနန်းဓမြပါပဲကောင်းလန်းကောင်းလို့မင်းလည်းစီကမြန်မာမှုလည်းရမြောက်တယ်နော်မန္တကြီးကလည်းတကယ်ကောင်းအကျွေးမွေးကလည်းကောင်းခင်းမှာ၅မျိုး၅မျိုးခင်းသားမျိုးသားတော်ဆိုင်တော်ဘာတင်းကောင်းနေတာပဲဆိုတော့လူကြီးကလူကြီးယုံကလေးကကလေးယုံလူကြီးယုံနဲ့ကလေးယုံနဲ့ဆိုင်ရဲ့ကလေးတွေကများနေတာဒီလူကြီးတွေဒီကလေးတွေကိုဘယ်လိုလုပ်ကြလဲဆိုတော့ကျုပ်ကအဲ့ဒါကိုအော်နေတာအရေးတယ်မင်းစစ်တမ်းကောက်နေသေးတယ်မန္တကြီးကလည်းတကယ်ကောင်းအကျွေးမွေးကလည်းကောင်းဟာဘိတ်သိဆရာလည်းကောင်းအဲ့ဒီကဘိတ်သိမထဲတော့နဲ့ဟုတ်လို့ဟာဘိတ်သိရှုပ်တယ်ဇကားနေလေအကျွေးမွေးကလည်းကောင်းမင်းသမီးကလည်းကောင်းဖိတိဖိတိထက်မင်းကယောက်ျားချင်းပါပါပဲ။ဟောမင်းပြည်သူအချစ်မောင်းမောင်းသိ။ပြည်သူချစ်တာကြောက်ကြစီရလေကွာ။ပြည်သူကချစ်တာလေကြောက်ကြချစ်တာမဟုတ်ဘူး။မင်းတို့ခဏနေမျက်ထွက်ရင်မျက်နှာပြောင်းတော့မှာ။ဟမ်လား။အပြောင်းလဲတော့တတ်တဲ့ကောင်ဟင်။အကျွေးမွေးကလည်းကောင်းမင်းသမီးကလည်းကောင်းဖိတိစီရလည်းကောင်း။ဟာမင်းသမီးကလည်းကောင်းဖိတိစီရကောင်းတာဟာ။ဒီကပြောလေကနင်းနေမှလည်းကောင်းတာဟုတ်ကဲ့။ကမင်းသမီးကောင်းတာထဲ့ကျင်တာငါသမီးနောက်ပွဲကျတော့အဘအိမ်မဲ့တရှင်းစာကားလေးပြောင်းဆိုခဲ့မယ်ဒီပွဲကတော့ဒီပါမမသိလို့စာကားမပြောင်းခဲ့ရဘူးเนาะနောက်ပွဲကျတော့နောက်ကစာရေးစရာပြောင်းဆိုခဲ့မယ်เนาะဟာမူကျတော့မျက်နှာကြီးပြောင်းနေတာလေရအကျွေးမွေးကလည်းကောင်းအကျွေးမွေးကလည်းကောင်းဘိတ်သိဆရာလည်းကောင်းအားလားလို့ထည့်ပြီးလဲကောင်းဆိုင်ဆိုရင်ဆိုင်ဆိုရင်ဆိုင်ဆိုရင်ဆိုင်စီတို့ကိုဆိုင်နဲ့ဘာမှမလို့အောင်ဘူးကောင်းမှကောင်းခါပါခါမမီးစောက်ခွဲခေါင်းခွဲစောက်ခွဲပဲစားတယ်ခေါင်းပြားစားတယ်လူတဲ့ပတ်ဖျားချီကျူးလို့နှုံမင်းတို့လူတို့ကောင်းတရင်တွေကျော်မင်းတို့လူတို့ကောင်းတရင်တွေကျော်မင်းတို့လူတို့ကောင်းတရင်တွေကျော်Thank you.
ကျွန်တော်ကိုစုံမှုသဘောပေါက်ပါတယ်ခမရရှေ့ရပတ်စာဝူနှုတ်လိုက်ကြတယ်ပြင်တော့မယ်ဆိုတော့ကျွန်တော်သိပါတယ်ဒါပေမဲ့အလူမာကြီးကမဖြစ်မနေတော့တီးပြပါတဲ့ပါပါလေတကယ်ကိုနားထောင်ရင်လို့အလူမာကြီးက तू ပြောတတ်တယ်လို့ကျွန်တော်ပြောရပါတယ်သူပါပြောကျွန်တော်တို့ရွှေမန်းတလေးဆိုတဲ့အချင်းအလူမာကြီးပြောတဲ့တိုင်းအမှန်ကတော့ရွှေမိုးညူအော်ရွှေမိုးညူအဲအမှန်ပါအလူမအမနေရရခဏခဏဘာနေခဏစူကြခဏနေဘူးဘွေးနေမဘွေးနေမဘွေးနေအိတ်လိုက်ပေးလိုက်နော်ရွှေမိုးညူတဲ့ဗျာဟာရွှေမိုးညူအဲ့တော့အခုဘယ်ဟာတိမလို့တကယ်ကြီးတို့လူဝဲ15သိန်းရွှေမိုးညူက73သိန်းဟာတိကင်းဘတော့ပါရတယ်ကျွန်တော်ငါတင်တာဘယ်လိုတော့မှမလုပ်ပါဘူးဒီကားကြီးရပါတယ်ဆရာရဲ့ကျွန်တော်တပိုက်ကူဆိုပေးပါမယ်ကဲဖိတ်သေးရှာအာရခင်ကြီးခံပါဦးနော်အခုလည်းကိုစားနေတာလေခင်ဗျစိန်လူဝန်နာမနဲ့ဘိန်းတိတိရှောက်ရှောက်တောင်းပါနဲ့ဘာသူတို့ခါမဒါသူခန်းဟာဟိဟာသူခန်းဆိုသူ့အိမ်ကြီးမြောက်လေဒီဘာလို့လာမတောင်းပါနဲ့မနဲ့ကိုသိခါကြပါခင်ဗျဟိုဒီကွာဖိတ်သေးရှာသူခန်းကလည်းမင်းတို့ကတော့လူတီးရတာလေကွာမင်းလေးပြသားသားလုပ်ပါလူခင်နာခင်နာပဲယူနီဖောင်းရှိတယ်မယ်ဟာယူနီဖောင်းကလည်းအေးရချုပ်ပေးတာဝဲရတာမလိုက်မသိလိုက်မကြည့်အောင်ပြသူตาดำแม้เดียวชวยหยองนี่แหละบ้ามาล่ะโอ้เอวรีนี่โหลญูนี่ไม่ย้ายนี่หยองนี่ปึดทาเลยสตรอเบอรี่หยองนี่ปึดทาเลยต่อซิเออแม่เมงกะลีอ่ะเบยหยองปึดมาเมงอ่ะตะโบจาดิตะโบจากูจะพูดว่าเนี่ยอัจฉิมีตีมาจองมีตีมีตีจ้ะเกอลุมาหมดอุตส่าห์ไปได้เพชรมากูรู้กูมองตั้งค้านเสียดาเบยอกงามไม่ตีกูมา2ปุ๊ดีมาตาวไม่จีไปโหลเคโหลอ๋อตังเงินจีโหลหลุเว้ยคนน่ะซ้อซ้ออ่ะซ้อซ้ออ่ะเนี่ยตังเงินจีโหลหลุเว้ยโอเคนับเนี่ยกูมองตั้งด้วยลาลิลาลิลาเนี่ยดีโหลนี่ลาลิโอ้ตัวผู้หญิงยากอ๋อมณีญาบาเดกูโดนนี่อาปี้เดหละนะรู้มินุคิดก่อรอไลฟ์บ่กว่าฮอมณีญาไลฟ์ล้วยน่ะมากูโดนนี่กูฉิดจะได้อาปี้จะได้ลาบีลาบีงากูนี่มณีญาก็ปี้တော့กูโดนผู้หญิงยาส่องปี้တော့ฉิดจะได้ปริตันอารมณ์อ่ะท้ายก็เบชิมาตีมาลงกว่าဟုတ်လားသူတို့မတိကြဘူးအဲ့ပေါ်ဩသူတို့ကလည်းမတိကြလို့ပြောကြတာကိုလိုကြီးအပြစ်မမြင်ပါဘူးတိသားကြီးဟုတ်ပါဘောင်းတို့ဆိုတော့မနေရပါဆိုးလို့ဒီကနေ့တာလီတို့ဘူဘူတို့ဟုတ်ပါပါခင်ဗျာအလိုတော်မင်္ဂလာပွဲကတက်ကောင်မတိုက်တာကြီးများပြီအခုကျွန်တော်လက်လေးတော့ဆွဲအောင်ဟိုရိုက်ရတယ်ကြောကြဇုံမှုကြီးတဲ့ခင်ဗျာနဲ့အရင်တုန်းကခင်းနေပြီးတော့ခုလက်မဆွဲဘူးရှိတယ်လေဟုတ်ပါဗျာကိုလိုမဲဆွဲလိုက်ပါမကောင်းလို့လေအားမပေးရကြည့်လိုက်ဟုတ်ပါဗျာဟုတ်ပါဗျာကျန်တယ်ကျွန်တော်ကမနေ့ကမထနိုင်ပါဘူးနားလိုက်ပါနော်ဟုတ်ပါဗျာဟိုရဲ့ကျွန်တော်စုမချိုင်နေညရွှေမြန်မာသွားဖို့ ਆ ဒီအဲ့ဒါခင်ဗျာစပွန်ဆာလုပ်ရနော်အာရဲလောက်တာဝင်ဟောမင်းညကလိုက်မှာအားပေးကြတဲ့ပရိသတ်တွေကမချစ်တင်ခဲ့ပေါ့ကွာဆိုင်ကိုစောင့်မြူပြီးအားပေးကြမင်းညကျွန်တော်တို့ဆိုင်က9နာရီမှစပြီးရတယ်ဟုတ်ပါဟောလိုက်မှာနားအောင်ရတယ်ကြည်ကြတယ်မိတ်ဆွေပေါင်းစည်းအားလုံးလည်းကိုရမွန်ကြီးတောင်းပါပါတယ်โอ้สุรบ้างก็เลยลูกๆก็ลงมานี่ก็ตีหน้าขอท่าเราสุรตูรู้ก็เลยสูบไปบ่ฤวิญญาณญีกูจิสุรตูรู้เลยงึ่งอ่ะนะฮะสุรมณีเนี่ยก็ตะลีลูเยปูปูเยปูปูเยฮะแท้ยาเยเอออสุรฤอายีสอนจ๋าล่ะตูรู้ปี้มาตะลูรู้ซ้ายอ่ะดีอ่ะลูกฮะล่ะไล่มาจิจ๋าได้เมษีปองเตตะเกจีอารมณ์อาเมจ๋าได้อารมณ์เลยต้องมามาดิมณีญาก็นอกจ๋าตัวละขึ้นลูกตีขันไปแล้วมูจ๋าบ่ฮะเนาะแกดีตะกาอุหมองตองไทสีเด้တငယ်ချင်းတို့အလူပွဲဒါသာပါစီးရီးတဲ့မှာရာဇာဝင်းတည်ဆိုတာယနေ့စိန်တွင်ဆိုမှာတငယ်ချင်းတို့အလူပွဲအချင်းမမှာဆိုလို့ဟုတ်တယ်လားဗျာနားထောင်ပါဗျာဟဲ့ကြာရမြို့ပါလေးလေးတယုံဗျာOh,
ဒီကောင်းတာကိုရဲ့မင်းမင်းညာလေးနော်အေးပြည့်လို့မလာဘူးနည်း
နေ့လာတော့တဲ့စိန်ညိုကြီးပဲစူးကြတာလေလူမလူကစင်နာကောင်းတာသိတယ်တဲ့ဒီဘက်ကဇော်မှုနဲ့ဒေလာနဲ့ဟုတ်ကဲ့ဟုတ်ကဲ့နော်အဲ့တော့ဒီပွဲပြီးကျွန်တော်တို့ပွဲကူရမှာကျွန်တော်တို့ဘာကြောင့်ကိုယူလိုက်တဲ့ကံအားမှာနော်ဟေးချာဟာကျော်ပါဘာအော်ကျွန်တော်တို့လူကြီးသဘောပေါက်တယ်လက်ကလက်ကလွတ်တော့တနိုင်ကံလုံးတကမာလုံးမှာဒါပြတ်သွားမှာပြတ်သွားမှာဒါလောက်ဦးရဲတွေကစိန်တွေကိုစူးချသွားတာအော်လူကြီးတွေကျတော့စူးမချဘူးဆိုတော့ဒါကျွန်တော်တို့ကမပြောဘူးမပြောဘူးဒါလောက်ကြီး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 ခါနာနဲ့စီနေနဲ့လူနဲ့အလူကြီးပါအော်ဒါလေးမှစူးမချရင်ဟုတ်တယ်ပိတ်တန်တာဟိုအမြင်မှာအများကြီးပါကျွန်တော်ပြည့်စုံလူနဲ့တော့မှကြောက်ရအဲ့ဒါပြောတာနော်အဲ့တော့ဟိုခင်ဗျားတို့လည်းဂုံတက်ဂုံတက်နေကျွန်တော်တို့လည်းမျက်နှာဖွင့်တာပေါ့နော်အဲ့တော့ဒီကနေပြန်သွားလို့ပါလိမျိုးမှာတကယ်ကြီးနေတဲ့တွေ့ရဟာဘောဘူးတို့တေသားတို့မင်းတို့ဘယ်ရပြလာတာလဲဘယ်ရလာတာလို့ဟာတို့ကတော့ဒီဘက်ဟာတာလိမျိုးနေတာလိမျိုးနေဟေးကွာအိမ်ကပြန်လာတာအေးဟာလူတို့ကလူမမင်းတို့အလူရအူရလူလေအူရလူရအေးဟာလူမတို့ကစင်နာကောင်းတယ်ဟေးဟာခေဝေးခိုင်အေးစင်နာလည်းကောင်းတာဟာခဏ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 အေးအလူအလူဟုတ်တယ်ဟာကျွန်တော်လည်းပါနော်ပါနော်မေးထားလေရွက်တဲ့ကမမခွဲတော့ဘူးနော်လေရွက်ကငါပြောပြရူလေဟုတ်ဗျာတင်းချပြီးတော့မှတင်းချတင်ပေးဦးမယ်နော်လေရွက်ကမခွဲတော့ဘူးကဲအဲ့တော့တော့တော်ပါပြီကိုလည်းရလာမှာတော့ပြောမယ်အဲ့လူတွေကလာရင်မင်းရပါလေလည်းရမှာမယ်ဟုတ်ပြီဟုတ်ပြီဒါအိုးရဲလွေဟုတ်ကဲ့တော့မောင်ရဲစောကျွန်တော်ညီလေးတော့သူ့လည်းပဲညက်နေရဆိုင်ကားရပါတယ်မရေးလူမကြီးခင်ဗျားသားလည်းကျုပ်တခါပဲတွေ့လိုက်တယ်နောက်တော့မတွေ့တော့ဘူးနော်ကျွန်တော်ပြောလာတော့ဧည့်သည်လေးရှိလို့ဧည့်သည်လေးရှိလို့ဧည့်သည်ကဘယ်ဧည့်သည်မှလည်းမသိဘူး။ဟိုကဘဝဧည့်သည်ကောင်မလေးတွေလာတာလည်းမသိဘူး။အဲဟာဘာလို့ရောက်ပြောတယ်။ကဲအလူမကြီးခိုင်းစီလာကဟုတ်နန်းတော်ရှိစရာတင်ရဲ့တချင်းတစ်ပုတ်ပါ။ဟုတ်နော်ကိုခဏခဏလေးနေကျွန်တော်ပြောတာအောင်မြင်သွားဦးမလားပြီ။လက်ကလေးလက်သမီးလာတာဘာပြုတ်လား။မုံကြိုက်တဲ့တော့တာမတရားသဖြင့်တာဆွချပြီလေဖေတို့မေတို့တိုင်မင်းမနေလား။ဒီမှာဗိတ်သိက်ကြီးကမင်းသမီးတွေအားလုံးမကောင်းဘူး။ဟာနေပါသေးလူပါမင်း။ဗိတ်သိက်တွေမင်းသမီးတွေငို့တို့ကြီးဘာလို့ဆူချမှာလဲရှုပ်ကွာ။ထိုင်တဲ့လူဆူချမှာတမိုင်းရိုက်နေမကောင်းဘူးလား။အဲဘာပါလဲ။ဟောဦးတို့မကြီးတွေ9000ဆူချပါလေတဲ့။ကျန်တဲ့အဖွဲ့သားတွေတွေကလည်း9000ဆူချပါလေ။ဟုတ်တယ်။ဒါကြောင့်ငါနဲ့ဆိုင်သွားပြီ9000ကဒီဂျော်ကြီးမှတ်တာကဒီ9ရက်ခဏအဲ့ချင်းလည်းအုံဒီလေးကောင်းအောင်အိမ်နော်အာဗိသိအုံဒီကောင်းအောင်အိမ်ရမလို့မင်းဟာကောင်းအိုးမေးလို့ဗိသိကဟုတ်တယ်ဗျို့ဗိသိကအဲ့တဲ့အမျိုးမဟုတ်ဘူး तू ကငုတ်တုံငိုက်တယ်အမျိုးအဲ့ငုတ်တုံတာငိုက်နေရောအဲ့နော် तू ကငြင်းနေတာအကောင်းငြင်းတာမဟုတ်ဘူးလား तू အခန်းရောက်ရင်မင်းတို့တီးဖို့ပါပြန်သားအဲ့ကြကျွန်တော်တို့ရွာထဲလေထွက်သွားဆိုကြည့်ရအောင်နော်ဟုတ်ကဲလူမကြီးတဲကြီးတော့ခမ်းပါဟုတ်ဒီတချင်းကဥမောင်းလိုက်လွှဲလိုက်တာไลน์หมอมาปอกเตือนโดยจ้าจนเราก็ไม่ชูเฟซบุ๊กไม่ต้องตัดโดยไม่ตีหรอกกูยาดีอยู่อกูเปียงซะรออตันนี้เนี่ยก็ขั้นยี้ๆไปหอกจนเราอตันนี้ยี้ล่ะบ่สมมุติว่าก็ยี้ๆอ่ะช่องยี้ได้กองซะรออกูยี้ได้จนเราแลยาดีอู้รู้ก็ไม่กองโดยจนเรามาเหย่เปียงเหย่ด้วยดิผิดกูอ่ายาดีเปียงเหย่เปียงเหย่ด้วยลงป่ะแน่ๆเหย่เปียงเหย่ด้วยOh, oh, oh.
ဒီကတော့မေဝေလို့ထားပါတဲ့ဈေးွက်ရဲ့မောင်တေကြီးမိဘကိုသွားမလဲ
ရှိလို့ကျွန်တော်တို့အချိန်ဟာနဲ့သွားမှာမလို့ယုံဖောက်အတွဲကျွန်တော်အဖွဲ့သားတွေရဲ့ဒုဗတ်ရွှေတိရတဲ့ကျွန်တော်သားဒုဗတ်အဖွဲ့နဲ့ကြိုတီးပြီးယုံဖောက်ပေးပေးရသည်
ဆွေဖြင့်အင်မတန်မှရငင်းလာတဲ့လူဝါကိုညှာထားကြတာပါ
ဘာကြောင့်လဲတဲ့မနှောက်တတ်တာဘာဝတုံးလဲဘောတဲ့ရငဲလာတဲ့လူဟာကိုရထားမှာတော့ကျမတို့လှုပ်တဲ့နဲ့လှုပ်တယ်လှုပ်ကြဖို့လိုပါလိမ့်မယ်တဲ့ရှင်အဲ့တော့ပြိတ္တနဲ့ကျေးဇူးရှင်လူတွေကလူမကြီးကမေးလို့ရတယ်အာ everything ကြီးငါတို့ဘာအလုပ်တွေလှုပ်ကြရမှာလဲကျမကိုမေးလိုက်တော့ဖြေပေးရစီဒါနအလုပ်သီလအလုပ်ဘာဝနာအလုပ်တွေများများလှုပ်ကြဖို့လိုပါလိမ့်မယ်တဲ့ဒါနအလုပ်ဆိုတာကတော့ပက္ကသနာမဟုတ်တာသိကြပါလေရှင်။သီလအလုပ်ဆိုတာကဟာဒီကဝစီကထုတ်ကြွားစရာမလိုပါဘူး။ဘာဝနာအလုပ်ဆိုတာအရာရာဟုတ်ဖို့သိကြပါလေ။နေတာလေးဆိုပြီးတော့နေတယ်လို့ဖြစ်တယ်ဘဝမှာဖြစ်တယ်လို့နေရင်တော့အပြစ်ပေါ်မှာပေါ့ဟုတ်လား။အပြစ်ပေါ်တော့အဖြစ်ကိုမရတော့ဘူးလေ။အဖြစ်ဆိုတာကတော့ကိုပြုတ်တဲ့ကံကိုခေါ်တာပါ။ဂျုံမို့တစ်ချက်အမတ်တိုင်းခန့်ရှာတော့တခင်မဟန်နဲ့တဏပါပဲလေ။အဲ့တနာကိုအစတ်တော့ဘဝကိုဗျာလွတ်ဒီကနေရင်တော့စီချူဝါချူနဲ့တအားဆိုးတဲ့အပင်တော်ကောင်မှာတကယ်ကျုံမှာအမှန်မှာပဲရှိတယ်။ဒါကြောင့်မလို့ကိုကိုတကယ်မလားလေအပယ်ဘဝနဲ့ဆွတ်တင်ရှာဖွေပေးနိုင်မယ်လားကတော့ဒါနသီလဘာဝနာဆိုတဲ့သုံးသွယ်တော်လည်းဖြစ်ပါလေ။အစုံတကယ်မမောတဲ့ဆိုရင်ငင်းညံ့တာယာနှိပ်ပါမှာကိုစိတ်ကြံကတကယ်ကူးစီဖို့ဘလာယူနေတဲ့အလုပ်တွေရှောင်းကရှာကလွတ်အောင်သွားကြပါလို့ကျေးဇူးရှင်လူတွေကအလို့မရဲ့ကိုစားကျမကပြောကြခြင်းဖြစ်ပါတယ်။အဲဒီတော့ကျမဘာလို့ငင်းငင်းပြောလဲ။ကိုချင်းစားတယ်။အလူရဲ့မတိုင်ငယ်ကလေးကအေးအေးပြန်လာကြတာ။ဒါတွေမကသေးပါဘူး။ထမင်းစပြီးတဲ့အချိန်ထမင်းစိတ်ကတက်နေပေါ့။မင်းသမီးကဒီချက်များများရှာရှည်လိုက်လို့ရှိရင်အာမင်းသမီးရလေကွာရှာရှည်လိုက်တာလာမအဲ့တော့ဘဘကအာ everything ရနေအလဲယူလိုက်တော့ပြေးလိုက်တာနဲ့ကျမတချင်းတန်းကောက်ဆူလို့ရပါတယ်ဒါပေမဲ့အဲ့ကြတော့လေတချို့ကရှိလိမ့်မယ်မင်းသမီးကမတက်ပါဘူးကွာအပြစ်ကတော့မလွတ်ပါဘူးရှင်ဟာလာအဲ့တော့ဖွင့်ကမ်းမှာဆိုတော့တခြားမဟုတ်ပါဘူးရှင် everything ကဒီကိုလမ်းအလွဲသွားတယ်စားစီးရောက်သွားတယ်အဲ့တော့ကျတော့ဆိုင်နဲ့လေဆရာစင်ဒီဝုံကိုလည်းနားပြီးခါတော့မပြရပါဘူးရှင်။နော်တက်ပြီးတော့မိတ်ကက်ပြင်လိုက်တော့မိတ်ကက်ပြင်တာလည်းတနားကြီးကြောကြောကြတာဟုတ်။ဘဘကိုလည်းခါတော့မပြလိုက်ရပါဘူးရှင်။အဲ့တော့ဒီကနေပဲတောင်းပန်ပါတယ်။ကယ်ဒီတော့ဖွင့်ကမ်းမှာဆိုတော့တခြားမဟုတ်ပါဘူးရှင်။အောင်မင်္ဂလာနန်းဆိုင်ရိုရီယာတွေက3ပိုင်လောက်တဲ့ဖွင့်ကမ်းလေးကိုဖွင့်မယ်ရှင်။ဒါပြီးခြေစင်းမဆိုးတော့ပါဘူးရှင်။ခြေစင်းမဆိုးတော့နော်။ကဲအောင်မင်္ဂလာလေးနဲ့စကြည့်မယ်နော်။Shimmy, you're gonna have to be in the young one.
ကတော့ဘုပ္ပူတွေထိုင်းနေမှလည်းမသိတန်ခါးဒီမောင်မောင်လူကြီးများထိုင်းနေမှလည်းမသိကိုယ်ပါးစပ်ကထွက်ရင်ပြီးရောမန်းနံမှလည်းမသိကတော့ဘုပ္ပူတွေထိုင်းနေမှလည်းမသိတန်ခါးဒီမောင်မောင်လူကြီးများထိုင်းနေမှလည်းမသိကိုယ်ပါးစပ်ကထွက်ရင်ပြီးရောဆိုတဲ့လူရှင်တော်အကောင်ကြီးရှိနေသည်မြတ်တယ်တော့မှာကျွန်တော်တို့မတူတယ်သက်ဆန်လူရှင်နာပဲရှိတာလေကိုပြောရရင်ပြီးရောဖိဒိကထိုင်းပြီးတော့ငိုက်တာဘယ်တော့
ှာမနေ့ကနေစပြီးကျွန်တော်မန္တလေးကနေလာခဲ့ပါလေအနည်းတကာအလူမရှိမှကျွန်တော်9နိုင်ခွဲမှရောက်ပါလေနေရာချထားပေးတဲ့ပုံကူများကဟိုဘက်ဘုံကြီးကျောင်းမဲမှာထိုးလိုက်ပါလို့ဆိုတော့ကျွန်တော်သွားထိုးပြီးတော့ကုန်းကျောင်းလျှောက်လာခဲ့ကျွန်တော်တန်ငါးသိန်းပေါ်မှာပဲနေတယ်သူတို့အကြောင်းဘာမှမပြောတောင်းလိုက်ကြတာပတ်စံနေစုကြတယ်ခြာမှန်းပြီးတော့မချတဲ့လူစီသူတို့ဘယ်လိုလုပ်ကြလဲနော်ရွာထိတ်မှာတပီးချောရင်ရွာကပြောပါလေလို့ခဏတော့ကလည်းကျွန်တော်ပြောသွားတာကျွန်တော်ဆုံးမှာတော့နော်ကျွန်တော်လည်းမျက်နှာပြလာပါဘူးဒီကောင်လေးဆောင်တကယ်တကယ်ပါတပီးတဲ့မွေးတဲ့လောက်ပါစိတ်တူနဲ့ဘောင်ပေါင်းတက်ကနော်ငငယ်လေးကလေးကသူ့နာမည်ကကိုဦးကျွန်တော်ကိုတစ်ကြအဲ့လိုခေါ်တာဒါမဲ့လေးလေးစားစားပြောကြတယ်လေးလေးစားစားပြင်နေကြတော့ဒီခန္ဓာလေးကိုနည်းနည်းလေးလေ့လာပေးပါခင်ဗျာအားလုံးလေ့လာပေးပါဆိုတော့ကတော့ဝဲပြင်တာတော့ပါအလင်းမှာကွန်းတော်ပန်းတော်နဲ့တင်ထားတာဒီအဲ့ဒါဖျားဝဲလို့ခေါ်ပါတယ်ခင်ဗျာကိုဘက်မှာတစ္ဆာသမင်းနဲ့ချပေးထားတာဒီအဲ့ဒါဟုတ်ကဲ့ဟုတ်ကဲ့ကတန်းကျွန်တော်ဘာမှဆူကြမတောင်းသေးဘူးနော်စိတ်ရင်းတိုင်ကြိုးပေးတယ်ဆိုတာဒါပါဟိုကထလာလိုက်ရင်အပြင်းထွက်မှမသိဘာမှမသိခါဒါပြီးခဏလေးရပ်ပောင်းခဏလေးရပ်ပောင်းဆိုတော့ကျွန်တော်မောင်တိကိုအလူမကြီးကဆူတော်ငွေတသိန်းကိုတိကကျွန်တော်ကြားရရဲ့မျက်နှာပြည့်ရတာပေါ့ကျွန်တော်သိခါကြားလိုက်ပြီဗျာဒါကြောင့်ကြည့်ခေါ်ဖို့ကွယ်နော်ကြောက်ကြောင်လိုလိုမန္တလေးလိုလိုနဲ့နော်ဒါကြောင့်နည်းနည်းလေးကျွန်တော်ဒါကြောင့်15မိနစ်လောက်ကျွန်တော်ကိုနည်းနည်းလေးအချိန်ပေးပြပါလူတကာဘိသိခံမဟုတ်ပါဘူးခင်ဗျာလူရှင်တော်ခေါ်ပြီးတော့ကျွန်တော်ပြောပေးရစီပြောခွင့်ပြုပါခင်ဗျာနော်လမ်းဆုံးမအောင်ပါဒီကောင်လေးကခင်ဗျာရှောင်းနေတာလမ်းကြတော့ဆုံးမမရဘူးလမ်းကြတော့လေပြဆုံးမတော့မရအကိုကားနဲ့လိုက်ခဲ့ပါကွာအဖုံမပါလို့ဆိုလဲမလိုက်ကြဘူးဒီကြတော့ဘိသိခံကြတော့သူတို့ပြောကြင်ရပြောကြတယ်အဝါကြီးဝတ်ထားတယ်တဲ့သူမိမဆင်တာဝတ်တာဒီရမမှန်တာပြောပေမဲ့လို့ဘယ်ကောင်းမှာတော့ကြားသေးဘူးမှန်တော့မှန်တယ်လေကျွန်တော်အဝစားဘာမှတီဝီရကျွန်တော်ကယူသားသားပဲဘိသိကိုနေသားမြောက်ကလေးကသူကတနစ်ကိုကျွန်တော်ဝတ်စုံခုနှစ်စုံထုတ်ရတယ်အဲ့ခုနှစ်စုံကိုသူအလှကြထည့်ပေးတာဒါပဲကြံွေဘလောက်ကြံနေဆိုတော့သူကဘိသိကြိုင်မှမသိမကြိုင်မှသိအိမ်ကမိမကလည်းထိုးလေးတူပဲဘလောက်ကြံနေဒါပဲကားပေါ်မှာတင်ပေးလိုက်တယ်နော်ဒီပွဲကကျွန်တော်လေးလေးစားစားပါဗျာဥထိတ်မှာပန်ဆင်နဲ့မြို့တော်လို့ကျွန်တော်သတ်မှတ်ထားပါတယ်ခင်ဗျာဒါကြောင့်မောင်မောင်တိပထမအလှူမှာလည်းကျွန်တော်ဈေးစကားမပြောပါဘူးဒီလူလေဘေးရွာလုံးဆိုတော့ကျတော့ဟာရပြီကိုလေးကျွန်တော်ရထိုးထားလိုက်ပြီအားတယ်ဒါပဲဆိုတော့ဆင်ရဘလောက်ပေးမှလည်းမသိခွန်းတော်ကအကိုနဲ့လေးလေးနဲ့ရောကြံခွေးတဲ့ဆိုတော့ကျွန်တော်မယီဘူးအိတ်သေးပဲတန်းထိုင်လိုက်တာ
Di yua gu jeno jesu sat da ba ya. Ji ni nge nge ga yauk kai le khu lo ma yauk do. Da chang li li sa sa ni khaya pi ne kha ma lu shin no gu kho ba ya si. Ka na ga pinya chi lu shin no u so mu khaya khit da khana mat da yat pi ba. Ko wa yue bi pinya chi lo yue ni da a la kaung kho da mu me lo. ไลฟ์ไม่ดีเลยแท้มาไปได้ไปบ้าโกเนี่ยไปแล้วไซน์น่ะนอกก็นี่ไปแล้วไอ้ห่านี่บ่คณะนี่ปริเสิทธิ์เนี่ยไลฟ์ไม่ดีบ่ไลฟ์ดีนี่รู้สิปะเนี่ยค้ํามาโกอลุโกลุไปติกูบ่มาบอกเนี่ยไม่บ่มีงาล่ะอ่ะเจ้ารู้สึกเค้าไม่งากูไม่งากูเอ้งาเมินเล่ตะๆลงไม่รู้ไหนกูเนี่ยเออไม่รู้ไหนนี่เลยบ่ผิดไม่รู้တော့เลยกูไม่รู้ซ่าย่าล่ะเว้ยเค้าเนาะ ခမရလူကြီးတာမယ်ကျွန်တော်ကအပြောပြောတာလေခမရဟာအပြောမပြောနဲ့နေမင်းအပြောပြောတာတွေကများနေပြီသုံးခုကျွန်တော်ကအပြောပြောတာလေခမရနော်အင်ဂျီကိုစားနေလဲရတယ်အသားမဲတာလဲရတယ်အရိုက်ချေတာလဲရတယ်လေမင်းဖိသိကအုံးဒီခေါင်းခုအိတ်နေဦးဆိုတော့မင်းအိတ်တဲ့ဖိသိတွေ့ဘူးလို့လားအာခမရကျွန်တော်အပြောပြောတာလေခမရအပြောမပြောနဲ့ဒါဖိသိခံမင်္ဂလာယူတဲ့ချိန်ပြီခမရခဏလေးခဏလေးခဏလေးဟဲ့ဆိုဘူးဟိုကမင်းအကူကြီ
ဘာလို့ဝတ်တရားရှိလေကွာဟိုမှာယူနီဖောင်းဘေးစင်ဝန်သားနဲ့တူကမက်ကင်ကြီးပြောနေတာလေရှေ့ပညာရှင်လေကွာကိုကကြီးမင်းရငယ်လေဟဲ့ကောတော်မူကျောက်ကအကုန်တဲ့ကောရပ်စကားကဲတာပြန်ပြောရင်မင်းနားမတော်ဘူးဇော်မူအကြီးစုတာယူသေးရတယ်မခံနဲ့ပြချဟာကိုဇော်မူအလားတင်လာကိုဘာလို့ဇုံဝင်နေလေထားခေါ်ထားတော့စပီးထိုင်ပြီဟာမထိုင်ပါနဲ့ထားတော့ဆိုမထိုင်ပါနဲ့ယောက်ကစာရပေတာထားတော့ဆိုပြီးစာရပေနဲ့ဆိုရင်ဒါဆိုရင်တော့ကိုဇော်မူကြီးဒီခါဘာခံလဲဒီခါအရာဒါဆိုင်ရှီယာခံဆိုင်ရှီယာခံမှန်ပြီလူလိုပြောရင်တတိကဆိုင်ရှီယာခံနေတယ်အဲ့ဒါဒီပဲလူချားတာဗျာဘာမှလည်းသိမမေ့ရင်လည်းဖဲ့ကျုပ်ရောက်မယ်လားလူလိုပြောရင်ဘာခံလဲအဖိတ်တိခံဖိဖိခံခေါင်းကဘာခံလဲပနဲ့ရိုက်ပြီးပြီပနဲ့ရိုက်ပြီးဖျားပိမ့်မယ်ဖျားပိမ့်မယ်ဆိုမှုခွာကြတာခမရရှာစီတာဟိုကအချိန်မရဘူးဖျားခမရမနေကြရပြင်မိသားကြီးအဲ့ဒါဒီခွကြတာပြောတော့လည်းမကြိုက်ဘူးကိုလည်းဓာတ်ရမသိမနေ့ကလေးပြင်ပြီးသားခမရနဲ့ဖရားနဲ့ဘာဆိုင်ဘူးပြောမှလည်းဟာပူပြင်းပြင်ပြီးသားပြင်ပြီးသားဘူးပူပြင်းတဲ့ထက်ပဲမဟုတ်ဘူးဇမှုဟောကိုပြောသာသနာ9000ထားခဲ့တဲ့ချိန်ကမှဘယ်သာသနာလဲကောရမသာသနာဟုတ်သာသနာ9000ထားခဲ့တဲ့ငါဖရားမရှိသည့်နောက်မှာငါ့ကြီးရုပ်ပါစင်းနေတော့တကြိမ်သာပြင်ခဲ့ပါလို့မိတ်ငယ်လားကဲမမိတ်ဘူးမမိတ်ရင်ပြင်မတက်လို့ပြင်တာငါလို့ပြင်တာမဟုတ်ဘူးဒါမှခဏခဏတော့မပြင်နဲ့မနေ့ကဖျားဆင်းလို့တော့တင်းလာတယ်ခုမှကာကြီးတံပိုးလို့ဆိုအခုမခံဘူးအဲ့ဒါအဲ့ဒီစကားတွေဘေးပဲတာဒီခန္ဓာလေးပြောဖျားပင့်မယ်လို့ပင့်ပင့်ဗျာကာပင့်ပင့်ခမရဖျားတာပြောတယ်ဖျားဘယ်ဘယ်ဖျားပင့်ဝေလုံးဟာ3300ညာကြီးက2300ရတဲ့လူရှင်တော်ကဖျားပင့်မယ်ဆိုတော့ပင့်ဗျာတဲ့ကဲဘယ်တော့ခေါ်ခြင်းတရားကောင်းလို့ကိုစိတ်တူပင့်လေမခေါ်ရောခမရပင့်လေဖျားဖျားပင့်ပါတဲ့လို့ပြင်တာလို့ပြောပြီးသားခေါရမဖယားကိုပြင်ပြီခေါရမဖယားပြင်ပါလေဟုတ်အဲ့ဒါကိနေပေါ့လို့ဘာလို့ဖယားလို့ခေါ်တရားကိုသိလို့ဖယားတရားကိုသိလို့ဟုတ်တယ်တရားကိုဘာလို့ဖယားခေါ်ကတိကသတ်တယ်ဘာလို့ဘယ်တရားသိတာဒုက္ခသစ္စာဒုရိယသစ္စာနိရောဓသစ္စာမေက္ခသစ္စာသစ္စာ၄ပါးတရားကိုသိသစ္စာ၄ပါးကိုသိလို့ဖယားဟုတ်တယ်မိဖေတက်တယ်ဗျအဲ့ဒီသစ္စာ၄ပါးဘာသိဉာဏ်ကသိတယ်ပါညာလို့တပ်ပညုတညာနဲ့တပ်ပအလုံးစုံသောအညုတတရားတို့ကိုသိခြင်းအဲ့ဒါဆိုညာကဖရာလားတစ္ဆာလေးပါကဖရာလားကျေးဇူးရှင်ပိဋကတ်တော်မြေမြဥမောင်းတဲ့စကားနှခွထွက်ပါတယ်ခင်ဗျာအလူလူကလူမှရှင်းပါပါတစ္ဆာလေးပါကိုဖရာလို့ခေါ်ပါတယ်တပ်ပညုတညာကိုဖရာလို့ခေါ်ပါတယ်လို့စကားနှခွထွက်လိုက်တဲ့အချိန်ကမှအဲ့ဒါကိုလိုက်ပြီးနင်းလိုက်တာဖြစ်ပါတယ်ခင်ဗျာတစ္ဆာလေးပါကိုဖရာလို့ခေါ်ပါလားတပ်ပညုတညာကိုဖရာလို့ခေါ်ပါလားလို့မေးတယ်လူရှင်တော်ပညာရှိဥဇော်မှုခမရဟုတ်နောက်ကဘာလုပ်လဲနောက်ကလူရှင်တော်လုပ်ပါလူရှင်တော်တို့ပြည်ပြည်မှာဘာကြိုင်ရပါလဲခမရဝါကြိုင်ရပါလားဝါတိရပါလားဝါတက်တဲ့လူလူတီးရပါလားခမရတီးရပါလားခမရအဲ့ဒါဆိုရင်ပေးတဲ့ကြောင်းခမရမင်းနဲ့မိကိုယ်လေးကျွန်တော်ဖြေကြီးတို့ဝါလေးတစ်ချက်တော့တီးပြတော့ပါခမရဟုတ်တီးပြီနော်ဟုတ်ကဲ့ဘလို့ငန်ထွက်ပါလဲခမရဖြောက်ဆိုတဲ့အတဖြောက်ဆိုတဲ့ထွက်လာတဲ့အတ
ီဥဆောင်မှုကြီးကိုစီးတဲ့မြေအဖြစ်မမှမသိအောင်အပေါ်ချမ်းကမြည်ရလားအောက်ချမ်းကမြည်ရလားအဲ့ဒီဖြောက်ခွက်တဲ့အတန်လေးကိုရှင်းပေးပါခင်ဗျာရှာတော့မှာရှာတော့မှာရှာမရသူဖန်တော့မှာနေငါလားနေငါလားနေရထက်ကနေရအောက်ကဩဟောအောက်ကိုငွေးနေသေးတယ်ကွာဟာတီဗီဟုတ်ကဲ့ပြောပါခင်ဗျအောက်ချမ်းကမြည်တာလည်းမဟုတ်ဘူးဟုတ်ကဲ့အထက်ချမ်းကမြည်တာလည်းမဟုတ်ဘူးဟုတ်ကဲ့အထက်ချမ်းနဲ့အောက်ချမ်းနဲ့ဟောဒီလိုညှ့ချလို့ဖြောက်ဆိုတဲ့အတန်မြည်တာအပေါ်ချမ်းနဲ့အောက်ချမ်းနဲ့ထိထိတိုက်ခိုက်လိုက်တော့ဖြောက်ခွက်နဲ့အတန်မြည်သလိုဟုတ်တယ်ဥဆောင်မှုခင်ဗျာဟုတ်အမေအမွေးတာလားအဖေအမွေးတာလားအဲ့ကောင်ဇော်မှုငါနာမည်မပါပေးသေးဘူးကြီးလေ तू ကပြောင်းပေးနေပြီရှားတယ်ကနေဝင်ဝင်ဘယ်လိုဘယ်လိုဥဆောင်မှုကိုအမေအမွေးတာလားအဖေအမွေးတာလားခင်ဗျာအေးဗျာခွာကြတယ်အမေအမွေးအဖေဘယ်လိုဖေအမွေးမှာတော့အမေအမွေးတာအမေအမွေးတာနော်ဟုတ်ဥဆောင်မှုအဲ့ဒါဆိုလို့ရှိရင်ဝါလေးကိုအောက်ချမ်းကြီးဖြတ်ကုန်တဲ့မြည်အောင်တီးပေးတာပါအပေါ်ညာမထိနဲ့ရဘူးလေဒုက္ခကြီးအဲ့ဆိုအဖေပဲသွားထားမှာပြောလိုက်ကွာအဖေပါတယ်ပါတယ်အဖေပဲသွားထားမှာတော့ပြောလိုက်ကွာဆိုင်ဝင်နေမယ်ဆိုင်ဝင်နေမယ်ဟောအမေနဲ့အမေကမွေးတာဒါမှမဟုတ်ဘောဟုတ်တယ်သိပြီဟုတ်ဟုတ်ကဲ့အဖေနဲ့အမေနဲ့ဟုတ်နှစ်ယောက်ပေါင်းမှဇော်မှုဖြစ်တာအဲ့လိုပဲဟုတ်အမိဖွားရှိမှသာသမီရဏဖွားမြင်တယ်လို့အပေါ်ကျမ်းနဲ့အောက်ကျမ်းနဲ့ထိထိတက်ကလေးတော့ဖြောက်ကနေအတန်မြည်သလိုဟုတ်ဥဆောင်မှုတစ္ဆာလေးပါးကြီးလေဖျားမဖြစ်ပါဘူးခင်ဗျာဟုတ်တပ်ပြီးညွတ်ညံကြီးလေဖျားမဖြစ်ပါဘူးဟုတ်တစ္ဆာလေးပါးနဲ့တပ်ပြီးညွတ်ညံကြီးအကျိုးကြောင့်ထိထိတိုက်ဆိုင်တဲ့အချိန်မှာကိုယ်တို့ကညံကိုရသောဖြင့်ဂေါရမဂေါရမမြည်တယ်အဲ့ဒီဖျားကိုကျွန်တော်ပေးဝင်ပြူပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့တက်လို့ပြောက်တော့ဘာပြောလဲမင်းဟုတ်ကဲ့ဆိုပါဦးဘိသိက်ကြီးဒါအဲ့တော့ကတော့လူပါလို့ဇံဦးနဲ့မောင်ပြည့်နဲ့အစင်းပြေးသွားပြီပလီညီကိုတွေဗျာတက်ခီးလဲသွားတက်ခီးလဲသွားဆော်ကြီးညာမောင်တိကိုမြောက်ပေးတယ်ရဲ့သမီးလေးဘိသိက်ဘိသိက်ရဲ့ရဲ့ဆက်တဲ့ရဲ့ရဲ့ဆက်တဲ့နော်တက်လန်းစီတဲ့ဘိသိက်ဆိုတော့ဒီလိုဘိသိက်ပြောတာကျင်တော်နေလားတက်လန်းစီတယ်လေကျင်တော်ဗျာမကြည့်ပင်မောဟာမကြည့်ဒီနုနေပြီမမကြည့်ရခုရစီရင်ကောင်းရတယ်မကြည့်ရခုရအောင်ပေါ့ရပါပြီရကဲကိုစုံပြီရကူကြည့်နေပါဟုတ်ဒါပေသက်အဲ့ဒါကဗီဒီယိုဆရာများလူမာကြီးခင်ဗျာတီတကူမောင်မောင်နဲ့ဒီအဆရာတွေကကျွန်တော်ရောက်ကြတယ်ပြောတယ်ဟုတ်မင်းညာကလေးမတ်တက်ရပြီးတော့အလူလဲ့နဲ့လိုက်လိုက်ရတာနော်ဗိသိဆရာတွေတဲ့ဆိုင်းဆရာတွေတဲ့အဆူတော်တွေတဲ့အကုန်လုံးစုချတယ်တဲ့ကျွန်တော်တို့နှစ်ဖွဲ့ကြတော့ဘာလို့စုမချတာလို့အဲ့ဒါမေးပေးပါဆိုတော့ဥပမေးပေးတယ်နော်မေးပေးတယ်နော်စုကြရရင်လာပါမဟုတ်ဘူးနဲ့ချမှာပါဗျာနော်တီတကူပေါင်းအောင်ဥပမေးပေးတယ်နော်ဟိုဘက်ကကိုမင်းကိုဘလုံးတော့ဘေးဘေးတယ်နော်လာမှာပါဗျာအဲ့ဒါမှန်နေဗျပွေတိုင်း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 သူတို့ပြန်မှန်းတာလမ်းရှောင်ပြီးတော့ရိုက်ကြရတယ်ရုပ်တွေနဲ့လှအောင်ထွက်ကြရတယ်ဒါကြတော့သူတို့ကြတော့ဘာမှစုမချဘူးလို့ပြောတော့ကဲအတုတကအလှူမတက်ကတော့ပြီးပါပြီကဲဘေးသိမြောက်ကြည့်အောင်ဘလောက်ကြာတယ်လို့မင်းရင်ဥယျာဉ်ကြီးဥယျာဉ်နဲ့ခမရဒေါက်ခင်ဝင်းခိုင်ကြီးဘေးသိမြောက်က9မိနစ်မကြာပါဘူးခမရကျန်တာကပတ်စံတောင်းကောင်းအောင်မလို့ဝိထာရချက်တာပါခင်ဗျာနော်ဒါကြောင့်သမီးငယ်များဘဘဥမမောင်တစ်ဘိတ်တိမြောက်ပေးရစီမိန်းကလေးမှာညာဘက်ကထားပါလေမောင်ရှင်နှောင်းတွေကိုဘယ်ဘက်ကထားပါလေကိုမမောင်တစ်မှားနေတယ်မိန်းကလေးမှာကြတော့ဘယ်ယောက်ျားလေးမှာကြတော့ညာဘာဘူးလို့ဖြောင်းပြန်ထားတာတော့လို့ပြီးဟောတာမန်းတက်ပါခင်ဗျာမင်းငယ်မင်းနာမဟာပန်းမန်းတက်ကြီးရရှိပါမင်္ဂလာယူကြတဲ့အချိန်ခါမှာဟောဒီဘက်ကအလေမခေါတော်ပါတော်လို့ဒီနေ့ဖယားတရားတန်ခါယန္တာသုံးပါးစိတ်ကပ်ပါလေဆိုတဲ့အတိတ်ကလေးရှင်းလို့ကမန္တတဆောင်စောက်ရင်မန္တထဲမှာစင်သေးစင်ပါရတယ်။ဒါကြောင့်ဥယျာဉ်တွေတို့ဒုက္ခဝခိုင်တို့မိသားစုအမေအိမ်မိသားစုအားဤရောဤဒီတကဥကောင်းထက်ကနေပြီးတော့စီဝါရှာကြတဲ့ပုဂ္ဂိုလ်အားလုံးအားလုံးကိုဥမ္မာမောင်တစ်ကလေးစားသောအဖြစ်ဖယားစင်နဲ့မနှက်စရာချီးစွတင်ပါလေခမရမပြောက်သေးဘူးခမရလူကြီးဝင်းရထိုင်နေတာအဲ့ဒါတန်သာစင်ပါခမရဟောတာကဧည့်စင်ပါခမရဖယားစင်တရားစင်တန်သာစင်ဧည့်စင်စင်လေးစင်မနှက်ထိုးပြီးလိုက်တယ်တပင်နေထဲမနှက်ထဲမှာချွေးကမဟရတော့ဘူးတဲ့ရှင်းတော့ကရင်မိုးအင်ကြီးခက်က
General Kika, Luka, Luma, we go to Jacan, be not had a cause over, Panacida, Yamaba, Nanganyana, dear Mamba, Kumia, Dasu, you know, Ken, Dikananima, Yemo, Engine, Wajaya, eh? Maybe Lima, Jada, Babu, don't know me, Dikananima, Jada, Jinu, and Dawan, Kumia, Jana, no, what, Jana, Masaba, Kumia, Balu Masada, no, Sara, Boya, Luwe, Kana, Uwe, Tabe, Dikanani, Mabi, Michi. จนเส้นๆเจเจลุบไปเบ้ไปข้ามมาถุยกันจนมาท้าบ่ครับเนี่ยจนตะทวีไม่ถุยบ่ครับเนี่ยบาพุโลเนี่ยเมงลามัดตะโอ้ครับเนี่ยตันชิ้นสิเจยะเลยแกดาซะเนี่ยมองရှင်เนี่ยอุ้มบ่มองติกระดอมมาတော့มั้ยเตมณีนี้คุยถ่ายไปบ่ครับเนี่ยมองရှင်เราเนี่ยตะตานี่นอกกูสุเตมณีคุยถ่ายไอ้เตดูก็တော့มะนูเนี่ยแกตะบี้ไงเนี่ยปะสุรุนี่ตกไปบ่เนาะ บ่าวเชิญเอาเมียเตมณีคุยถ่ายพี่รอเล็กๆนะเพ็ดเนาะดูเล่บ่มาติ้นพี่รอสั่นๆนี่ทาไปบ่าวครับเนี่ยอุ้มมองๆติ้นกระดอกบ่าวเลยโพตาอูกองแท้กะพ่อลงนี่ซ้อมไปบ่าวแกดาบี้พนักงานเมนทวีเนี่ยแหละกะอะตอนเนี่ยดีคันนาลีมาจนก็ ยิงก็တော့เมนทวีป่ายมันไม่อยากพูดอะตะมีเดียทีจีทีจีทีจีบะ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 เนี่ยขอร้องนี่อ๋องาจองตุรุงาจองสุรไอ้เพชรมาซื้อတော့เป็นเมนทวีงางากองบ้องนี้ทมิงน้าเนี่ยคักๆบ่าวลงตุรุอลั่วกันเนี่ยลั่วกันเนี่ยดิทมิงน้านี่คักจ๋าเลยจ้ะเอ้าล่ะมันช่องว่าล่ะอลุสุတော့เอ้าจองบ่าวอะกูอ่ะงาอาลุเป็นตุเป็นพี่ๆจองร้องมางาတော့ดีปูว่ะครับเนี่ยถ้าจองตมิงเงินนี้แหละ ดีตามมาครับเนี่ยพี่บ่มีตะบี้น้าตาเลยอบารมเมอุษัญชินทาชินดีโลกอนาวรายงานยรณากิริมาไส้กะเสกีตาเบ็ดติกะจนอโพเสียเจมักขะเนี่ยขยุผิดไปเลยครับเนี่ยเสียเจตีတော့บ่สุยะกะเลอู้จ่อสิงมานะลีเนเสร็จရှင်ล่ะชิมู่วินกะกะเลอู้จ่อสิงยะกะเลอู้จ่อสิงตีတော့บ่สุยะจนอผิดရှင်ตองอยู่เบ็ดติเสียอู้ญุสิงยะอู้ญุสิงตีတော့บ่สุยะหมองๆติยะบาเด มองๆติติยูเซ่ปะติจุกก็ตาตะมี้อ่ะตะมี้เนี่ยเอาไปฉิก็ตาไม่ฉิก็ตะเบ้นี่ปี้ลูกไม่ได้ดิสิดาบาครับเนี่ยดาเป่านี่ดาบาครับเนี่ยถ้าจองลีลีซาซาเนี่ยตาลูกเต็มไปด้วยคุยด้วยท่านเนาะคานิสะท่าเป่าเจียวเนี่ยดากูเบ้ปี้ครับเนี่ยเตซะ Thank you.
ရင်းများကဆိုင်းကိုနောက်နဲ့မကြည့်ပဲနဲ့ပတ်စာရီသာဆုံမလားဆိုင်းဖွဲ့တော်သားများသူ့နေရာနဲ့သူရောက်ပလားလို့တင်းတကုတ်ပပြိုးကြီးနဲ့လှမ်းမင်းတဲ့ချိန်ကမှဖိနေကြခင်ဗျာမင်္ဂလာယူလို့ရပါပြီကြိုက်တယ်လို့မင်္ဂလာဘိတ်တိတော်တော်မှလို့ပြောတော့အဲ့ဒါမနိုင်တော့ဘူးပြအစူးချလို့ကျွန်တော်တောင်းလို့ဝချီးတော့ရတယ်ကိုလာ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 ဟာကိုယ်မြေမြေမတဲ့ဘိတ်တိနဲ့ကချပြီးတာပါတာနော်တကယ်တတ်ပြတာလားမဟုတ်ဘူးဘုဘကလည်းကျွန်တော်မှမတိုင်းနဲ့ကျွန်တော်လက်လို့ရပန်ကာလေးခံလို့ရပါတယ်ခါတယ်ပြီးခဲ့တယ်ကိုယ်အဲ့ဒါကိုဗီဒီယိုတည်းနဲ့ထည့်ပြလာတယ်ဗီဒီယိုဆရာများအားလုံးဒီလာမြေကဆရာဦးပေမေတို့အဖွဲ့မန္တလေးရတီလူကိုပေါမောင်တို့အဖွဲ့မျက်နာလေးပြုံးပြုံးရှိရှိလေးနဲ့ရိုက်ပြပါနော်လာမှာပါစုချမှာပါမပူပါနဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ရှင်းပြီးရှင်းပါလေးပဲမေ့မနေလေနော်ခင်ဗျားတို့သားတွေအတွက်လှုပ်ထားတာရပြီနော်ကတိခန္ဓာလေးပါဗျာမင်္ဂလာလေးရှိလာပါခင်ဗျာစုံနေပါပြီဘိဘိဆရာတဲ့မင်္ဂလာဘိတိတွန်းတော့မှာတော့ဆိုတော့နေရာကြီးခရုနဲ့မောင်ရှင်တံပရိလောက်များဆူတောင်းမြစ်တာသာသနာပေါင်းသူ့ဆရာပါဗျာသာသနာပေါင်းသူ့ပို့ဆောင်နေတဲ့မင်းမြောက်ကစား၅ပါးဝတ်ဆင်ထားသောဩကာမဏိအတိအမြန်မာဘိတိဆရာကမုတ်တာဘိဘီကဒီလိုစတင်တုံးတော့ပါလေခင်ဗျာဆောပီဟာမကြီးရဆောင်းတော်ထိုင်လို့မရတော့ဘူးเนาะတဲ့လေဝီချီတာဒ
ta ta ai paw ma bae no song song ni thai mye ya ga ne nei ya tu khit da khana sin lo ya yin sin no min mi tai ne tai mi bi no ta ta mye ya ga ne nei ya tu khit da ko ba ya chi su ba ya ta ke ta ta lo song song ni thai ne ku ni de chi no chen na tong ma ka ro cha ya au ne no ke mye long li ni mai lambda ni ni chang ma mye sa li ni khu na thauk tha dai le ma thauk ni no bai ti ka mye lou phaw de phit ni ba me a la mye lou ei be ma mi de ni no maung lu ko win ya ma ga boudha maung lu a thauk ya ma ga tay ya a mye chi yo ma ga tan na ba de sarana thong ma si ka to maha hin go ai shi ni do tu shi pyu da ma yi ta khong yarana ta mi khong yarana di phit ba de khmya da chang maung lu me lu a yu pi ကုမ္မောင်တေကခရောပါဆိုလို့ခရောချင်းယုံမဖြစ်ပါသေးနဲ့မောင်တို့မေတို့ရဲ့ခန္ဓာကိုယ်ထဲမှာငါတို့ကိုယ်ကိုယ်ရမှာကဗုဒ္ဓငါတို့အားထုတ်ရမှာကတရားငါတို့အမြဲကြည်ရမှာကတန်တာတဲ့ခုနတစ်ချင်းကလေးလေးဆန်းဆန်းနဲ့ဒီချင်းကနေတောင်အောင်ဆိုရတယ်ခင်ဗျာမင်္ဂလာရှိတာဗျာခရောဝဲကြီးနဲ့မောင်ရှင်တော်နေနဲ့နာသာယရနာနေနဲ့ကံတော့ကပုဂ္ဂိုလ်များနဲ့ဘယ်တော့ကြက်ပြီရှိတော့မေ မင်္ဂလာယူလို့ကောင်းတာပါဒါပေမဲ့အဲ့ဒါမကြိုက်ဘူးကိုယ်ကြီးဘာကြိုက်တာလို့မင်းရင်စနေနေ့ညကိုးနာရီနဲ့ဆိုခဲ့တယ်မချစ်စုလဲဆိုခဲ့ဘူးတယ်စိတ်နှကကြီးလဲဆိုခဲ့ဘူးတယ်အိုးလေးလှုပ်ပါနဲ့ဆိုခဲ့ဘူးတယ်မောင်မောင်တိဒီကြမှာမဆိုဘူးလားလို့မင်းခင်ဗျားတို့ခေါင်းထောင်နဲ့တခြင်းကျွန်တော်နည်းနည်းကြီးပြမယ်မင်းသမီးနဲ့လည်းတွဲလို့ရအောင်ဘယ်လိုလုပ်ကြည့်လို့ ဒါကိုဘိတ်တိပတ်နေတာလားဗျာလူဆိုသည်မှာသာနာလားပိတ်တတ်ကြီးတယ်လင်းမလာပါတဲ့ဘိတ်တိကဒါတွေပါပါလားဒီလိုလုပ်ရအောင်ပါလားဒီလိုလုပ်အောင်ပါလား Oh, yeah.
Cenderu, bama berduwe, cenderu tapa ni yang di pisah dunia. Mengenai api yang demi jauh orang juga menor. Ademi mabihulah sedo, mabihulah sedo. Alah semua orang ni jauh menurut dia. Tergawe pisah. Dan okay. Tanah yang nani santai zor, payah lembut. Kau santai zor cuak. Tada di nana, bapa nana. Eh, di mana? Bapa yang kau jadi si, no? Bapa yang ke? Kau, nanti mungkinlah terbalik. Pada yang kau di bawah. Enaga kuih so masih suka kain itu ni, hala. Nampak kain, payah kan tu. Ha, oh, tu tu ni amazing. Mimu awam tu, madmi bawa usum macam ni tu, no. Jom jalan mau meru pelu macam ni tu, tapi ya meru ni macam tu. Enak jauh tu, kan? Di kana ni wala, naga salah tala. Apa dia? Kita mimi ni, ti, ti cik tu ada payah kan tu. Mereka leh yang mana yang leh yang leh yang leh mana? Nampaknya leh yang itu, tapi leh yang selalu yang lah, na? Okay. Kau tapi kena ni, ni bapa dia umur bapa ni umur tu. Tapi itu berapa leh? Tapi yang, ngan ni, kalau dah umur ngan ni, kaya, mak ngan ni kah dibuka, sih ni kah buka. Ketemu ni ya, dia lah. Apa dia? Ketemu je ya, buat apa? Ketikan lagi wah ya. Pada dia biola Yahoo lah, abu dengan biola. Maaf lah, kemian, lama mah bau kemian. Yahoo lah, abu dengan lama mah lupa bau kemian. No, tikan naga, pada kan takkan bau ingat no. Lepas sahaja kan, lupa barai, kena. Kau, aduh, lekang tu mahu ikut juga kan, biro. Apa yang kan biro tanya le, pasu kono, pasu pano, kau bila ni naina, kita cuci. Apa ni kan? Naina, nanti nak hobi. Bila ni naina, naina tu, jadi no. Di mana lima ya? Di mana koi dia? Di mana kenyal dia? Di mana koi dia? Di mana kenyal dia? Tuh ni apa? Apiu, mengelih matu piu. Apiu ni apa? Hari pasu kono, pasu pano, lawa, tiga ini masih apa? Apiu tu milih kono pano, baru makanya lalu milih. Anaga oka mana ni mah? Masih je mangsuri tu bah. Nampak sih ni penting sih, terus mah. Bawa lo oka mani lo koran lo mei. Terus buat dewasa kan, yuyu ini yuyu pasu mau tau ya. No, mana mana ni? Ini mah tanya le cikah ni mah. Biasa ni salah dekoh. Wahyo, pida ni misi ngamian ni. Mimi udah zaman awak masih biru. Yang ni jadah si jang bulu mawa kuye ringa. Okay, we can go. She don't want to come up. A PG bomba, maybe bomba, a me bomba. Senior bomba, you are a bomba. Pure muscle money, she. General Queen of Balu. Won't chat down my neck. I cannot. Let place I come up. I'm using the Yakuna Bano, Balu Makaya, a little me. None of my partner. Leave you that way. Shadi Tamanavan, not in the job. Oka mani ba masinye maso di de shirunga amyutubi niya Kona pano makanyalu Siya po yire oka da dimi jan Samina teya nase to Apai chamba Itai piyasu thawari kaya Dikha na guna Nyema bi dvi luma shido Bibi alo ane Chano mao mao ti Sati jilu de khana Lepwe sari khama Ke lirakai ba yi shima yao ni de tpe
ဒီလိုကြီးရဲ့ရှင်မယောက်နေတဲ့သင်္ကန်းလေးမြည်လေးစင်မြန်းတာမြည်ကြီးလို့သိမ်းပေါင်း9000ကျော်လောက်အကုန်ခံပြီးတော့လှူထားပါတယ်ခင်ဗျာ။ဒါကြောင့်လက်ထိလက်ရောက်ဆက်ကလှူထားပေးပါခင်ဗျာ။ ဒီအဖြစ်အပျက်ချီကျင်တတ်တယ်။ ဦးရဲ့အရင်ဦးရဲ့ကဦးရဲ့လူစနီးမောင်တန်းကအရင်မိကိုလှူလိုက်ပါပြီးမှသားနဲ့ဦးရဲ့မိငယ်ကလှူပါမှဖြည်းဖြည်းထချီကျင်တတ်တယ်ကဲဘယ်ဘက်ကလာဟိုဘက်ကဦးရဲ့ဟိုဘက်ကလာခဲ့ပါလားဖြည်းဖြည်းရှာဦးရဲ့ဒီမှာဗီဒီယိုမှတ်တမ်းတင်နေရှိတယ်ကြာတဲ့မင်းသမီးတက်နေလဲဘာဖြစ်ပြီးဦးရဲ့စူးချပြီးသားပဲတသိမ်းနော်ဟုတ်ကဲသမန်းဖြည်းဖြည်းရှာတပိတ်ကလေးယူထား ဖေးရှိရတဲ့ဘိတ်ကလေးယူတာပါ။ဟုတ်ပါရဲ့။ဝေးထားတာ။ဟုတ်ပြီနော်။ခဏလေးတပြန်ပေးရမယ်။ကဲလူမကြီးအိပ်ပေါ်မှာတင်တဲ့ပုံလေးလှူတဲ့ပုံလေးနဲ့လူမကြီး။လူမကြီးခင်ဗျာ။ဦးရဲကခေးကြီးကပြန်လာတဲ့အချိန်မှာပဲဆန်တဲ့လူလေးသိချီပြီးတော့အတက်မျက်နှာလူလေးထားပြီးလှူပေးပါတော့။ရပါပြီခင်ဗျာ။ ကဲသာဘဘောက်နေနေကြီးပါနော်ဘယ်လိုမျိုးမဆိုးပါနော်ကိုင်းလေးလေးဆုံးခါနဲ့မြင်မှုလားသာမြင်မှုလေနော်ပြေးသွားသလားပြေးပြီးသွားလားသာပြေးပြီးပဲသွားလေနော်ပထမအဆုံးဘဘောက်အုံပေါ်ပေါ်တက်ဘဘောက်ဒီထဲမှာမလို့ခြင်းသာဒီနားလေးမှာရက်နေနော်လှုပ်ပြီးလို့ရှိရင်ဒီဘက်ကနေပြီးတော့ဖြေးရှိမှာရက်ပြေးဖြေးရှိမှာရက်ပြေးဖြေးရှိမှာရက်မယ်ပြေးဝေးရှိမှာရက်မယ်ပြေးမနဲ့ထဲမှာတဘာပါနော် ဒါကြီးကရှေ့ရနေလိုက်ပြီဦးနော်သူကငယ်ရတာနော်။ဟောကျွန်တော်လိုက်ရတာ။နော်သူ့ဘေးကနေထိတ်ပြပါ။ဘေးဒီမန္တထဲမှာတဘာပတ်မနော်ကမန္တနေတဘာပတ်တော့မန္တပြင်ဘက်ကသွားမပတ်နဲ့နော်သာ။ငါးပြားမှာရမှာမဟုတ်ဘေးတက်ချားတဲ့အနေဖတ်ပဲဘေးတက်ချားတဲ့ပိုင်ရင်တောင်းဦးနေလိုက်ရင်ဖတ်ကနေခေါင်းကုန်းနဲ့လူပါနေပါမယ်။ခေါင်းကုန်းနဲ့မြင်လိုက်ရင်ငါကရှောင်သွားလိုက်နော်။ခေါင်းကုန်းနဲ့လူ
kuma chido ngaro si jawa dide, chinga bin biasa ba, bami bane, no? Siapa yang besar di tuh mereka kacat dah, ni makua mau kaya, tangshau dubia, hari dulu ya, siapa bobi siu dulu ya bare, apine minggu piane kerana ya bare, turun koyu me, cawan si orang piaji guru lalu ya bare, eri tungguan lalu cianna. Lomwa tumpai gue masih do, umong di lepas sari kanga, ho beka makau tane dilu sage de, uye.
¡Suscríbete al canal!
Thank you.
You're the
Oh,
ဒီကူမောင်မောင်အဖွဲ့
mong là ủa ưu tiên dù thang lại đó là mình dùng đây để nhá được lắm rồi làm cái nào mà nó cái đó cũng mê mê mà không đó cho nó nuôi vậy chứ gì thì bằng khả năng từ lúc đấy mong mà trên nhà là lúc được ăn đúng mà mê ấy vậy mình đang như vậy xin là nào bằng khả năng nó trong một sáng của mình à u mò tin u mò mò hả cô bùng lên cô được ăn xem như không được mà hả mấy à cô chờ học cơ học cô học ok cô ấy mà học bí thư gặp nhau đâu đâu để uji làm biếu đồ đó uji học biếu rồi đó cô ngã đây cái đó vào đây nó sụp đi lại vào uji ini masa dulu uyer dia tok ke mai kai mi ta de di an do tut de jiwa chanda do tadana pyu nai de sat ka tadana pyu nai de bi ta su di chit ja wa di ya ha ko ji ji wa ne ok ha ka da ga ayo mi ya ka bu su ma jano le su cha da de pogo a do mà nên điều mà cháu là cháu để chiêu sinh cho nó thâm sinh hy sinh chiêu sinh ở bang alo su cha là để bộ cùng nhà alo su mi cha là để bộ cùng nhà alo cao nhiêu lưỡi anh san là để bị dùng mà đi ta nên chú ba ta chú lục chú đại ngã chú sát để đầu đuôi bị cán son chén này đó âm yêu công ta âm yêu công tâm im nhạc sinh chào và gì một thế san là chú bạn đấy học của tấu này là thôi rồi đâu mà làm mọi việc nó học của anh ta thì anh đi phát sáng đi gì gì bây giờ bảo mẹ mẹ đó, giờ anh phát sáng đi cho nó, hổ, ok, mấy đi cả khai mày à, đi à, cho nó lên nè, tôi đi được cái, một thứ gì cái đi này, mấy đi, nhưng mà nó ai là tập bên cái ô tô lái vào cái nhà, tập bên này gì luôn mẹ, đúng, cái máy xưa này. Uy so ông mê lê lưu chan ở trên chan ở trên cùng nhà ra. Bây giờ gặp video mà mê đi mà xử lý. Lạy mô mà giả khăn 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 đang bây giờ. Come on, bây giờ tay ông kè. Mê nè mê nha. Tập trung vào chân nè. Lâu ra, a man em yuay, tay lê xi, tao yu tinh tara bê nó. A mẹ chinh anh em yà, hô vân nè, lô hô hô lê nó. Rồi, tomato, yang rô gale, mặt hà. Mi mang rô gale, mặt yu ao, mặt so ao, bà lê, a chị chong ma. ก็ทําไมตะเนี่ยมาจ้ะเราตรุรี่ด้วยไปแล้วลงใจอ่ะนี่เนาะอ้าวไอ้ลูกใหม่อ่ะดูสิเนี่ยตะมันลูกก็จําเออดูสิมาสักแกมาตะมีตะชินนี่จะบอกเราดูสุเบียสิถูกต้องเนาะอ้าวอภิมีอภิมีเนี่ยอ่ะตะชินนี่จะบอกเนี่ยอภิเบียสิเนาะอ้าวสหายเนี่ยญาติพี่น้องนี่เราอภิมีเข้ามาจําเนาะอ้าวจะมาสวดเนี่ยตะชินนี่ก็เราอภิมีนี่เนี่ยเว้ย ตัวอะไรเนาะโอเคพี่เชียวพี่เชียวจุลีจะบอกล่ะเนาะสกาโกโกโกสกาอย่างเดียวนี่ฉิมเมียมาจ้าโหลนี่กะเสียแล้วชื่อนี่เนาะโอเคๆโอเคๆตะมีมีบ้านเนี่ยตะไสในสกานี้นี่ပြောมาโหลไม่ပြောတော့หรอกเนาะสกาโจชื่อมาจ้ามาดิเราပြောတော့เนาะดีพวยอ่ะเนาะบ่รู้สึกอ่ะกูอี้อ่ะเนี่ยลายดิจี้ๆเนี่ยสรุปกูตลอดตายโตเลยล่ะ chỉ nếu mà mình tàu huyền mấy cái gì ấy mà cho nó đam mưu cái tiền bây giờ là để sau bây giờ nó ra là tu tập giao phép tàu gì đấy cho nó tập khuất mà mà tàu tao bây giờ giao rồi à mấy anh chị bố mày à sao thật ra mà mình chỉ để chỉ nếu này về phải cho mà phi đi là ăn này là vui lắm anh ạ sao chị làm gì Just a few days, I'll be out. I'll take you to the end.
Thank you.
ဟိုတို့စရိတ်သွားကြည့်ရစီတုံးချဝါတုံးချဝါချက်ပါပခုံးလေးလည်းပါမယ်ခေါင်းလေးလည်းပါမယ်လက်ကလေးလည်းပါစီရပါမရှိစာကြည့်ရရှိThank you.
ကတာတော့မသိဘူးရေညီမေကလေငါသမီးကြည့်ပြီးတော့သူဖြစ်တာ။အော်ပြီးပါမြတ်တာကဲကဲပြီးရပါမမြင်ဘူးလို့မမြင်ဘူးရှာဘူးဆိုတော့နော်အဲ့ဒါအမေရဲ့သူ့မေအဲ့ဒါကြောင့်အမေယေရှုဆက်တယ်ကဲဘယ်တော့သမီးချွေးနေတာလေကောင်းတော့နော်ဒါကြောင့်သမီးခဏလေးထိုင်တော့ခဏကဘယ်တော့ရလဲမသိဘူးရငါးသိန်း3000 3000 50 လောက်ညာဆိုင်လိုက်တော့ဘာဖြစ်မှာမဟုတ်လို့ညာဟုတ်ပြီငါးသိန်း3000 3000 ညာတမိ2000ဆိုင်စမ်းပြီ2000အဲ့မထက်နော်၅သိန်း3000 5000ကျပ်တည်းရရှိပါတယ်နော်အဲ့တော့ကိုညာနေကြတော့ကိုရဲစုံအောင်နဲ့မဆွဆွခိုင်ကတာလေးဆံမချခင်လေးမှာเจ้าไหนเสียတော့ဘုရားကြီးရဲ့လက်ထိပ်နဲ့ရောက်ပြန်ไปပါเนาะကျွန်တော်ခန္ဓာ၄ခန်းကျွန်တော်ဒီတိုင်းကြီးကျွန်တော်ပြုလုပ်ခဲ့ပါလေအလုပ်မကြီးရဲ့ခိုင်းစီထားတဲ့ဟာဒီမိသားစုခရောကြရအောင်တဲ့အမေကဲเนาะအဲ့ဒါကြောင့်မိသားစုခရောကြရအောင်ကြီးနေမဲ့တော့မိနေမဲ့တော့ဝိသကပြီးတော့မှမင်းသမီးတော့စုချတာမြင်လိုက်တယ်မဆုဘာသိပလာလေးတော့ဟုတ်တယ်ကျွန်တော်ကဲမိသားစုခရောပဲနဲ့သမီးမိသားစုကတော့လည်းတွားလို့အားလုံးစုပေါင်းပြီးတော့အလုမကြီးကအမေကိုပြောကျင်တာတကယ်အားလုံးအမများရှိကြွပေးပါဒုခင်ဝိခိုင်းရဲ့မောင်နှမသားချင်းများမိကိုကတော့ရအောင်မိရအနေမနေ့ကလေးကနေပြီးတော့ဒီနားလေးနဲ့အဝတ်စားပြန်လဲမယ်တဲ့ငါသားရလားဆိုတော့ရတယ်မိပြန်လို့လဲလို့ပြောလိုက်တာနော်အဲ့ဒါကြောင့်ကဲကတိတို့အားလုံးလည်းလေချီလိုက်ထွက်ထားတာဖြစ်သည့်အတွက်ကြောင့်မမေပါရလေမရမလေးအမေအဲ့ဒီအမေကစိတ်ရှိရနာတွေနဲ့ဆင်မြန်းထားပြီးပြီကျွန်တော်ပဲအမေကအဝစားလဲဦးမယ်ဆိုပြီးတော့စုမချသေးတာမိသားစုဒါခရော့တာအမေကမိသားစုခရော့တာပါအမေမိသားစုကခရော့တာပါအမေI'm not afraid to die.
Thank you.
ကြည့်ပါโอเคနောက်တော့เนาะဟုတ်လူအောင်ကြည့်လူတိကိုထပ်ခါထပ်ခါပြေးနေပါစီအဲ့လိုတိုင်းကကြည့်လူတိုင်းကမကြည့်ကိုရင်းစုံအောင်တော်စုစုခိုင်းလို့ပါဥမောင်တိညာတော်စုလေးတခုပေးခဲ့ပါစီအမေအေးဆိုတဲ့ဂုံမူရှာတတ်ပါထိမ့်သိမ့်နိုင်တော့တာကောင်းရတယ်မှာတမိကောင်းရတယ်မှာဖြစ်ပါစေဘောဘောညာတော်စုပေးခဲ့ပါ ကျွန်တော်အခန်းသုံးခန်းဘာမှမဆိုဘဲနဲ့မင်းကြီးလည်းမထားတော့ပြီးရင်နားလည်းပြီးပါနော်ဘာပါအောင်နော်အခုလိုလေးဆိုတော့တော်တော်လေးတွန်းနေရတာဆိုတော့ရှင်သီးလေးစီးထားလိုက်တော့ဒီလိုလေးယူကြည့်နားခမ်းပါနော်နားခမ်းတော့ကျွန်တော်တို့ဟင်ခွက်အိုင်ကခေါင်းပေါင်းကြီးတွေကမုန်းစီကြောင်ပေးသွားတယ်နောက်မုန်းစီကြောင်ပေးသွားတော့ ရန်ပေါင်းကိုအောင်မြင်တဲ့ပေါက်ပေါက်ဆုံးနေပဲနတ်တွေပြစ်ပြီးပါမယ်လက်ကိုဖက်နိုင်ပါစေအလူအောင်ကိုပြစ်အလူသစ်ကိုထပ်ခေါ်ပေးနိုင်ပါမယ်ဆိုတော့နန်းကြီးတပေါက် ကျွန်တော်ဖေးတင်ကောင်းမောင်းတင့်တယ်အင်းရီတင်းပါအစားကြိတ်နေတဲ့အစားစရောကြိတ်နေတဲ့စရောအမြတန်းကြိတ်နေတဲ့အမြတန်းဂရဝဲတစ်ခါတည်းပြီးပြီပါကျွန်တော်ဒီဂရဝဲကင်ပြီးမှဓမ္မိုက်ကတဲ့ဆိုင်နဲ့ထွက်ရတာအဲ့ဒါစီကမ်းပါဗျာဒါပေ
ဝင်သေးပြီပါလေဗျာဆိုရင်ကျွန်တော်သိလို့ရတယ်ဒါပေမဲ့စီကံအဲ့ဒီစီကံတော့ပြတ်တော့တာနောက်ကိုဘာနဲ့တွေ့လို့ရှိရင်ရေးသားခိုးခြင်းနိုင်လက်မိုက်ကတ်တဲ့ဆိုင်နံတွေလှမ်းပြီးမျက်စာပြင်မခေါ်နဲ့လက်မိုက်ကတ်တဲ့ဆိုင်နံများကြွပါဆိုမှကြွရတာအဲ့ဒါသမစီစကြည့်အောင်ဒိုးဆွဲမှာတော့အမေအိမ်ကိုဇီဝါနဲ့လက်ဘကတိုးတက်အောင်ဧဝရီသေးတဲ့ဥမ္မမောင်တက်ကဖဲတချင်းနဲ့ဖဲလုံးကောင်းကောင်း
Thank you.
Yeah.
ပြောခဲ့ပါတယ်ခင်ဗျာ